အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာဆိုရင်တော့ဖုန်းအားသွင်းကောင်းအပြတ်ထဲက transformer လေးကိုတုံးပြီးတော့3.7 volt ကနေ AC 220 volt ကိုပြန်ထုတ်ပေးတဲ့ mini inverter ကိုကိုယ်တိုင်ဘယ်လိုတိစောက်အောင်လဲဆိုတာ tutorial လေးပြုလုပ်ပေးတော့မှာဖြစ်ပါတယ်ကျွန်တော် channel ရဆိုရင်လျှက်စစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအစီအစဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like and subscribe လေးပြုလုပ်ပေးသွားနိုင်ပါတယ်ခင်ဗျာ Burmese science